ကျွန်တော်ကတော့အားကိုပါဒီနေ့ရောက်နေတာနည်းနည်းကြတော့ပြီဟုတ်ပါဒီဘက်ကရောက်နေတာနည်းနည်းကြတော့ကျွန်တော်ဘာလို့နေလဲဆိုတော့ဘာလို့နေလဲဆိုတော့ကျွန်တော်ဘာလို့လဲဆိုကျွန်တော်လူပလော့ဆောင်နေတာဖြစ်ပါတယ်โอเคပါလားနောက်อีกကြည့်လူပလော့ဗီဒီယိုလေးအများကြီးတင်ပေးတော့ပါမယ် let's go လက်ရှိကကျွန်တော်တော့မှာတော့မီးတင်နေပါတယ်ပေါ့နော်ဟုတ်ပါတယ်ပေါ့နော်ညီမနိုင်ခဲ့တယ်ကျွန်တော်တို့မျိုးမီးတင်နေပါတယ်ပေါ့နော်အကြောင်းမို့ကျွန်တော်ဒီနေ့မှာတော့ကျွန်တော်ခိုးလေးနဲ့ကစားကွင်းသွားမှာဖြစ်ပါတယ်လာလာဘူနီကျွန်တော်ခွင့်နာမယ်ကျွန်တော်မဖက်ပေးတယ်လေတိုက်ခွင့်လာတော့နော်မဖက်ပေးတယ်ဆိုပြီးကျွန်တော်ခွင့်နာမယ်ဖက်ပေးချင်တော့အော်မမှာရေးတော့ပြကြပါဦးနော် let's go ပါကြရအောင် let's go ကြရအောင်တိုင်းနေကျွန်တော်အင်ဂျီလာမရသေးဘူးနော်အင်ဂျီတော့လည်းရအောင်နော်ဆက်ဖို့ပေါ့နော်ကျွန်တော်ခွေလေးနဲ့ပန်းချန်တော့ပါလေ let's go let's go တော့မယ်ပေါ့နော်ကျွန်တော်နိုင်ကြရေလို့လို့ထမှာ blog video တင်ပြီးတော့ကျွန်တော်ခွေရလိုက်ကျွန်တော်ကတော့ဒီအေဂျီလေးလဲလိုက်မှာဒီအေဂျီကျွန်တော်နည်းနည်းကြိုက်တယ်ပေါ့နော်မိုက်ကတော့တက်ပြီးပေါ့နော်ခလာလည်းမတက်ဘူးပေါ့နော်ဒီလေဒီစပယ်လေးပေါ့နော်ဖြစ်ပေါ့နော်စကူပေါ့နော်ကျွန်တော်တော့ပါတယ်ရပါတယ်ပေါ့နော်သူများတွေရနေတော့ကျွန်တော်ပုံနေကြောင်နေလို့ပါပေါ့နော်အဲ့ဒီကြိုက်ကျွန်တော် block full shot ပြတော့မှာပေါ့နော်ကျွန်တော်မှ level ကရရတယ်လို့ဆိုရင်ကျွန်တော်လည်းမေးနေတယ်ဒီအပိုင်းအမိတ်ဆုံးပေါ့နော်ဒီပြားကျွန်တော်ကြိုက်တယ်ပေါ့နော်ကျွန်တော် close တူထားတယ်ပေါ့နော်ဟုတ် close ပါလာတော့ပါတော့ဒီအရေးပြရတယ်ပေါ့နော်ခေဒီရလည်းလည်းဆိုးပါဘူးဒီအရာကိုတားရအောင်ဟာကျွန်တော်